အောင်မြင်မှုမြန်မာမြန်မာမြန်မာနာမည်ကျော် DJ အဖွဲ့၅ဖွဲ့တို့ရဲ့ live DJ ဂီတတန်စင်တွေရဲ့လက်စွမ်းပြတီးခတ်ဖျော်ဖြေမှုတွေနဲ့မြမအနုပညာရှင်တွေဖြစ်ကြတဲ့ project ကအကအဖွဲ့နီနီခင်စောရွှေထူးရဲရင်အောင်စတဲ့အနုပညာရှင်တွေကလည်းတီးဆိုဖျော်ဖြေပေးခဲ့ကြပါတယ်ကိုရီးယားနိုင်ငံမှာအကသွားရောက်ရှင်ပြိုင်ခဲ့တဲ့ project ကအဖွဲ့ဝင်ဖုန်းနေမင်းကတော့တခြင်းအသစ်တွေဖျော်ဖြေပေးခဲ့တာကြောင့် DJ Run Festival ကိုနောက်နှစ်တွေမှာလည်းပြုလုပ်စီခြင်းနဲ့လို့ဆိုပါတယ်ဟုတ်ကျွန်တော်စဖွဲ့ခဲ့ရပါတော့ project ကြီးစဖွဲ့ခဲ့ရကျွန်တော်ဒီ oppo နဲ့လက်တွဲတာပါတော့ work partner လို့ပေါ့ musicians နဲ့အားကစားနဲ့ကိုပေါင်းပြီးတော့ dj run လို့လုပ်တဲ့ပွဲလေးကျွန်တော်တို့ပါဝင်ခွင့်ရတဲ့ကျွန်တော်တို့ project ကြီးရလဲခွင့်ယူပါတော့ဗျာဒီပွဲမှာပေါ့နော်ကျွန်တော်တို့ဒီတချင်းကတော့ကျွန်တော်ဒီကျွန်တော်ကိုရီးယားသွားပြန်တော့တချင်းလေးတွေလည်းပြန်ဖြောပေးပြမယ်ပြီးတော့ဒီမိအစ်စ်လုတ်ထားတဲ့ဒီတချင်းလေးတွေကျွန်တော်ပြန်ပြီးတော့ဖြောပေးပါပါတော့မ join တဲ့သူတွေနောက်နေ့ကျရင် join အောင်ကျွန်တော်ဖိတ်ခေါ်ချင်ပါတယ်အဲဒီနေ့ join တဲ့သူတွေလည်းပျော်ပျော်ကြီးဆိုပါဖြစ်တာတော့ TV ကြီးနေတဲ့သူတွေလည်းပို့ပြီးတော့အားရပီတိဖြစ်မှာပါဟုတ် DJ Run Festival မှာနာမည်ကြီး DJ တွေနဲ့ဖျော်ဖြေပွဲတွေလုပ်ပေးတာဟာလူငယ်တွေအတွက်အမြင်ကျေစေသလိုအခုလိုပွဲတွေကိုများများလုပ်ပေးစေချင်တယ်လို့ဆိုလာသူကကျော်လင်းစော်ပါဒီပွဲကိုဘယ်လိုတက်လဲဆိုတော့ကျွန်တော်တကယ်ချင်းနေရာလေးပြောရပြီးတော့ Facebook မှာလည်း DJ Run Festival ပွဲလုပ်မယ်ဆိုတော့ဟောအရင်မိုက်တယ်လေဒါကဒီမှာလည်းဘယ်လိုပြောရမလဲအဲ့လိုလှုပ်လိုက်ခြင်းအဖြစ်ကျွန်တော်တို့မြန်မာနိုင်ငံမှာဟိုခင်မိတိုးတက်လာတော့တဖြည်းဖြည်းနဲ့ဟာကျွန်တော်တို့ပြောပါတယ်ဝမ်းသာတယ်လူပွဲမျိုးတွေနောက်ထပ်လည်းဟိုတာဝန်ရှိတဲ့သူတွေကနေပြီးတော့ထပ်ပြီးတော့လှုပ်ပေးနိုင်ပါသေးလို့ကျွန်တော်ထူထောင်ပါတယ် DJ Run Festival ကို Oppo မြန်မာကအဓိကကူညီပံ့ပိုးပေးတာဖြစ်ပြီးစင်ကာပူအခြေဆိုင် Hemas Pacific ရဲ့တာဝန်ပေးမှုနဲ့ ESP Properties APAC ကတာဝန်ယူကျင်းပတာလည်းဖြစ်ပါတယ်။ DJ Run Festival ကိုလာရောက်ကြည့်ရှုတဲ့ပရိသတ်တွေအတွက် Oppo ရဲ့ကန်ဆာမဲ့အစီအစဉ်တွေအကြောင်းကိုတော့ကိုဝေဖြူအောင်ကအခုလိုပြောပြခဲ့ပါတယ်။အဲဒီနေ့ပွဲမှာဆိုတော့ကျွန်တော်နောက်ထပ်တစ်ခုပေါ့နော်သူကြတဲ့ဟာလေးနဲ့ကျွန်တော်အပေါ်ဘက်စီစဉ်ထားရလေရှိပါတယ်။ဒါတွေအားလုံးကဒီမှာဆက်ပြီးပုံလေးပေါ့နော်အမှတ်တရပုံလေးရိုက်နိုင်မယ်ဂိမ်းတွေကစားနိုင်မယ်နော်ဂိမ်းဘူးတွေထားပေးထားတယ်။နောက်ထပ်ဆက်ပြီးတော့သူကြမှုတစ်ခုကတော့ကိုဒီပွဲအလိုက်နဲ့အမှတ်တရရိုက်ခဲ့တဲ့ပုံလေး၃ပုံပေါ့နော်။ကိုယ့်ရဲ့ကိုယ်ပိုင် Facebook မှာတင်ပြီးတော့ပေါ့နော်။ကျွန်တော်မှာ hashtag နှစ်ခုလေးပေါ့နော် #ဆက်ပြီးပြင် Oppo F1S #အဲဒီဂျီရန်ဖက်စတီဗယ်ဆိုဟာလေးနှစ်ခုတွဲပြီးတော့တင်မယ်ဆိုရင်ဒီကျွန်တော်ရဲ့ဒီ registration ကောင်တာမှာလာပြီးတော့တွင်းထားမယ်ဆိုရင် Oppo F1S ပေါ့နော်ဖုန်း၅လုံးအထိပေါ့နော်ကန်ဆန်းကိုရရှိနိုင်တဲ့ခွင့်ရလဲရရှိနိုင်မှာဖြစ်ပါတယ်ခင်ဗျာ